ဆရာမတို့ကျန်ရင်ကျမ်းမာပြီးစာသင်ပြလို့ရအောင်ရန်လက်ထက်မြတ်တော့အော်တော့မထက်မှာပေါ့ဆရာမအထက်တန်းကျောင်းသူပွားခဲ့အခုချိန်ထိပရီးမီယံကိုချက်ပေါင်းယူတတ်တာလေတန်းကျောင်းသူကျောင်းသားတွေအမြဲတမ်းညှိချက်မြတ်ဖို့လိုအပ်ဆုံးကဒီပရီးမီယံကိုချက်ပေါင်းယူပေါ့ ထက်ကြိုက်နှစ်သက်တယ်ပေါ့နော်အရင်စိတ်ကိုကြည်လင်စေတဲ့အရင်စိတ်ကိုပျော်စေတဲ့အကြောင်းအရာလေးနောက်တစ်ခုကတော့ကာတွန်းဖတ်ခြင်းပါကာတွန်းထဲမှာဆိုလို့ရှင်အရင်ကဆရာဆွေမင်းကိုအရင်ကြိုက်ပါတယ်ဆရာဆွေမင်းအမကန်ဂရိတ်သက်ပါအဲဆရာရဲ့စာအုပ်တော်တော်များများလေးအရင်မှာအပိုင်းရှိသလိုအရင်ကအချိန်အားအရသလိုပုံလေးရနေလေးရှာပြီးတော့ဖတ်လေးဖတ်တာရှိပါတယ်နောက်ပြီးတော့အရင်ပူပူလေးကြိုက်တယ
အကြောင်းအရာတော့အရင်ဘောတော့အရင်ရေးကြီးရဲ့အကြောင်းအရာပေါ့နော်အရင်တော့စိတ်ဒီစီးမှုလို့ရှိနေတဲ့အချိန်မျိုးမှာပဲဖြစ်ဖြစ်အရင်ပြောရှင်နေတဲ့အချိန်မျိုးမှာပဲဖြစ်ဖြစ်အမြဲတမ်းနေ့ရက်တိုင်းမှာအရင်အတွက်ပေါ့နော်အဲမရှိမဖြစ်မလုံမဖြစ်အကြောင်းအရာတစ်ခုရှိပါတယ်အဲ့ဒါတော့အရင်ဆူတောင်းတာပါအရင်ကပြည့်ရန်ယုံကြည်မှုတရားဖြစ်တဲ့အတွက်ကြောင့်မလို့မနက်မိုးလင်းတာနဲ့ဆူတော